နောင်ရဲ့အဆင်မပြေဖြစ်တယ်လေဘာလို့ဆိုတော့မချစ်ပဲယူထားကြရသူတွေပဲဖြစ်တာငါနဲ့ကိုကြီးကအဲ့လိုမဟုတ်ဘူးငါကလည်းကိုကြီးကမချစ်ချင်တာမဟုတ်ဘူးကိုကြီးကလက်ထပ်ခဲ့အောင်မဟုတ်ဘူးလေတကယ်ချစ်လို့လက်ထပ်ခဲ့ရကိုကြီးဒီချိန်ဘသူနဲ့ဖုန်းပြောနေလဲကုမ္ပဏီရဲ့ share partnership တယောက်နဲ့ပါသူဖုန်းဆက်လာတော့ Richard အိမ်ညာနဲ့ Richard နှူးသွားမှာဆိုလို့ပြင်ထွက်ပြောနေယောက်ျားကြီးကအဲ့လိုပဲဟာသူတို့အမားတကုတ်ကူလုတ်ထားပြီဆိုရင်အိမ်ရမိမရင်မသိရนี่မျိုးစုံနဲ့ဖုံးထားတဲ့ကြထုံးစံဟောမယုံကြည်တဲ့လူပြောယုံကြည်ပါဆိုပြီးဘယ်တော့မှတတ်သိမပြဘူးယုံကြည်တာမယုံကြည်တာမင်းကိစ္စမင်းယောက်ျားနဲ့ငါနဲ့ပတ်သက်တယ်ဆိုရင်တတ်သိတစ်ခုမပြနိုင်ဘဲနဲ့မင်းငါ့မသားဘူးမစွတ်စွဲတယ်ဘူးရှင်တို့နှစ်ယောက်ကလည်းနှစ်ဦးသဘောတူဖောက်ပြန်နေကြလို့နဲ့ပြီနှစ်ယောက်ကတလေတားနဲ့တကားနဲ့ထွက်တာရှင်အဲ့ဒီတတ်သိကိုတိတ်လို့ချင်ရှင်လက်ထဲကဖုံးကျမစီတညပဲအပ်လိုက်နောက်နဲ့ရှင်လို့ချင်တဲ့တတ်သိရစီရ